ကျွန်တော်ရဲ့တောတာရှင်ပြည်တမညာခင်ဗျာတာဂီတာနေကုမြတ်ဆွေဇလန်းနဲ့ပတ်သက်တဲ့ချီကျူးဝေဝန္တမညာကိုလိုက်လဲစွာကျေးဇူးတင်စီကြောင်းကျွန်တော်ပြောအပ်ပါတယ်အဲ့ဒီမှာဇလန်းအဓိကလားစက်ဆောင်အဓိကလားပြဿနာဟာဖြေဖို့ခဲ့ပြီးပါပြီဒီတစ်ခါတော့ဇလန်းသားပြီးမှစိတ်တယ်ဆိုတော့ပြည်တတ်အတွက်ပြီးရောင်တတ်ရဲ့ရင်သွေးငယ်စော်ဝင်းမောင်ကိုမှချစ်ပါတယ်ဆိုတော့ပွဲချစ်သူများအတွက်
做蓝宝马。是那个王炸雷，王炸雷，3部，3部，哦那，看啥路？那老那个巴拉里了，明个里个都吃的不？都吃的嘞。不要骂人，是那只马来狗乱炸，乱乱不，乱乱不。哎，嗯，来听下狗马来乱来。啊，老来个，这些的路上的皮包烟呢，没有人养狗，两马一个马，绝对喽。他拍个的包嘟嘟么嘟嘟，你来谁你家吧？大概了一个人了白没见我没有的嘛路加标准不用的嘛路我没有见大概我啥见的路路爱对路嘛没路用就有就对路嘛没给叫卖我没对路等啊加没对路不错路就不用拖的爸爸没好加没啥大夫等一下子我都懂叫懂的把子心里拉手你家的给吧来听下跟我们六六来讲对吧这都穿个蒙着了骨骼三么拍的把么骨呀一叉架了骨骼三么不念的路那么拍呀一么骨呀一叉架了但我老没回顾顾没说吧哼谁能找个用呀谁有这个没人家过谁能面个松才能洗回就个干了干了呢啊一共叮咚片都三么没真的不钱的事哈哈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 把这个样子让你在这有钱了谁没有了哪面家了会没来的大家的雷山路呗你弄吧路了雷山 Yeah OB 所以是的所以我阿哥们就是的就阿哥们那么是的那么我阿哥们其他是的其他我阿哥们你是的你有阿哥们是吧 Yeah 再多阿哥哎路嘛不给的阿哥们妈妈雷山的地表就要这地上的楼啊片了嘿这家给我越过要加满那个哪里耶稣真来打心耶稣那里配的快被他打没记了是是该被路打包不是我们带来对你记不你的包不是我的啦没那么要 Lucy 骗奶奶他叫 Lucy 的哦马上你留意一下的那边吗我打算了心情表达出了心情多了拉了心情没可能比他要加下出了要加我下了我都对了的是是没有路嘞多了一把我们那我们对家的人哼刮啥今天我们刮啥没把握但没有多的铺走吧呵呵家人当要是你屁股里面多没呢哈哈今天抓药拉家的忙得了没得了呀看呀这能够阳光为啥呢对半这个路路边呀给你也本来收到 studio 合作的哭钱啊傻逼都你的送去的这些呢批阅电视法里面看呀
Yuku Missa Chinlu. Oh, Lucy. You see out door, Lucy Motorau. Nila Wemma. Surely, Dick Dorabe, a temmie. Buddy saying so chin, Arava. Nila Namlu. Geno mea Buddy Jodeli. Niabi Macho Yone. Chi, you are up your line, quaibe. Taza, Nila, you may need a. Jesu de Maravia. Bale, Kulu Jaro. เจซูก็ละเพ่แท้เจจิตั้วบล่ะโอ้ดาวอ่ม่ายะนี่ล่ะเลเจซูเนี่ยแท้เก้งเต็มมาเลยล่ะดาสิงล่ะแกนี้หมดตั้วจ้ะมั้ยบาลุบพ่อเจซูโกอยู่มงเนี่ยดูเจ้าก็เจซูสกาฤทัดตะเลเลเปล่าเนี่ยทุซันโหลละเพ่ว้าต่ายมะโหลดาสู้ต้องมามาเลยบาเลละเพ่ไม่ใจ่ลุล่ะบ่ฮู้ละเพ่เองเนี่ยดูสีเจ็บบ่ตะคาละจู้บ่เปล่าล่ะ Lulie, minji ala chi song kong song to go long pyong lo. Bari mia pidi pisia tui la lule, tae. Ta dini li, asire ma jimbare. Maume tilin kana matata chinabo hila dole mi. Mi, jodama. Lekko da niya da pyong yong ni mi miya. Ta ni tong aya shi lai da biya. He, nga ta su kong me usa. Truwa lekko di ja ma do. Biro le mi mi. Ta o kong mali diya wa la mi se de. He. Hula, jodama on tae. तू नाम है लूसी रे मम्मी हेलो हे नाम है जी का ले ताए ओ लूसी सुरा बोलो मैं ठारे नाम है बा अमालू नीलावेन ने सीरा लेंसा का ले नीरा शुरू नहीं आमा वे ठारा का अभियंता जो ये लिया लोंताना सगाबियों रो ही हा हा ऐलो मूला ता हो दे मम्मी सगाबियों ले तू यी भी बियों रे मसा माउता เกี่ยวว่าไอ้นี่เนี่ยยีดันเมนบัวกูพันนี่ไปท่าล่ะเด้ตาอ้าไม่จ๋าซ้ํามาเนี่ยคลีโลกจีมายาธุกုံเด้ยูกုံกูแม่ยาเด้อุษากုံเด้อลุกုံกูแม่ยาเด้ติรอกုံตะกากုံเด้มาเบกုံอเมนซုံးถิ่นเลยตาเปียวซั้นเบกုံเลยมิมิบัวกูยินสั่นเย้เด้กုံบ่อตาเย เนี่ยติจิเตจุ๊บเป็ดตั๋วบีเอ๊ะเหมิปนักก็เลยจ้องหน้าอยู่ไว้จีนี่เลยจ้าเด้มานี่ลาชะไล่ตาตีอาเยแกมิรุตุ๊ญะเป็ดสีโคร่หมูแช่มนี่เนี่ยโพซอกุญีไปมั้ยฮึชูไปพะน่ะฮึนี่ลาร้องเงยจิกုံน้อมมั้ยไก่เนี่ยไม่ไก่เนี่ยนี่ลาพะน่ะก็ไม่ไก่เนี่ยเงยจิร้องเงยเลี้ยวไหนน่ะบ่เปียไปซะมาหลูรีไว้จีนี่จ้าเด้ฮึชูอ่ะ เทคนิควีเดะกะโลนีลาพะนักโกจุ๊บเปลี่ยนตัดไปมุโลล่ะหึโพซอว่าพะนักชุบตัดละวนอมตอบ่าวเปียฮอรี่พะนักโกฮอรี่โลสะกุเนเล่นเอาบิลวยแท้โอแท้พะนักชุบใส่ปุ๊บนีลาด้วยดอกฮอรี่มาหึตีพะนักติฮะหุเดพะนักก็รอกาวซาหมอบูกูน่าเวเล่ลั้นเสียเมมี่บ่เวล่ะดาสีตัวพะนักจะมาพะนักชิเปลี่ยนเล่จ่าละบ่ชีสุตินไลตาอยู่เยคุมาซิ่ญ่ตาริตักกุนอเร ดูเสร็จแล้วเนาะซ้อจุ้ยริโอเปลี่ยนตัวละเว้ยนีล่ะปลีโตเปล่าตัวละสกาจ้าบุล่ะบาสกาบาเลยพะนักเวไม่ซีไหนโลซิ่ญญินเลยดูเดียวหาฉีดอกนับเป็ดสะลงไม่ซีรอเดดุขิดะเดียวกูตุ้ยรอซิ่ญญิตาดิอารมณ์เปี่ยวกုံเน่เด้เฮ้ตาดิดุขพะนักกะมะมี้บ่เว้ล่ะเด้หุล่ะ มะลุบบาเนลูเล่เยมะมี่ไม่ซี้เยบ่าวดาพะนันเนี่ยอจอเดบัวก็เลยพ้าไส้หน้าแม่ลูบ่ฮู้มะมี่เฮ้มี้เปาะเราะมะมี่ด้วยพะนักเวล่ะเลยซูหุเตมะมี่อ่ะฮ่อเลุบดิดาใบแม้ดิพะนักก็มะมี่ด้วยบ่ฮู้หึถ้าซูโทต้ามะเคร่าอูเฮ้มะมี่เดปูฉิ่อะเมฉิตุรีบ่าเลยย่ะนี่บ่ล่ะหิงโยซะมองต้าเยมะมี่หินไถ่ไก่ตาไอ้หลูเลยบ่ฮู้มะมี่อ่ะต้าโอตะคาไม่เสร็จเดซูเร โอชวยรองยากอมมาเลเลเอ้ๆอะล่ะล้ํามาพนักเป็ดลุมิมิพนักกูตู้ห่าเลยอ่ะอ๋ออะล่ะตู้พนักจีพนักชุบเซียนอ่ะชุบไปยูลาแกล่ะพนักผ่านซนตู้พนักจีเปลี่ยนเลยอ่ะมั้ยเลอืมบงว่าสุดาอะล่ะเวตา
မင်းရဲ့ဖနက်ကိုအဲ့ဒီရွှေတောင်ညားကတမီးပြိုစီမှာငှားလိုက်ပြီမေတချို့မမေးစီပြန်ရောက်လာမှာပဲဟုတ်တယ်မလားသူ့ဖနက်ဟာလည်းမမေးတို့စီမှာဘာမှအသုံးဝင်ဘူးဒီတော့အစင်တန်းချင်းမတူတဲ့လူချင်းကိုဝေးဝေးနေတာအကောင်းဆုံးမှာပဲလူလေးဟာမမေးကလည်းဘာလို့ရှောက်ပြောနေတာလဲလောကကြီးကြောင့်ငါသားနားမလဲသေးပါဘူးကွယ်လောကကြီးမှာမြို့ဝင်မင်းနဲ့တက္ကသိုလ်သမားတို့စစ်ပြင်းထုံးရင်တောင်မြို့ဝင်မင်းဘက်ကအကြံဉာဏ်ပေးချင်တဲ့လူတွေအများကြီးကွယ်ငွေဟာအရာရာကိုအရာဝယ်သဘောအောက်မှာရအောင်ဖန်တီးထားတယ်လူလေးဒီတော့ငွေရှိတဲ့သူနဲ့ငွေမရှိတဲ့သူတွေရဲ့ပြိပက္ခဟာကြားနဲ့တမင်ကြောင်နဲ့ကြွက်ကြီးနဲ့ဇီးကွက်ဖားနဲ့မွေလို့ဘယ်နည်းမှရံပြီမှာမဟုတ်ဘူးလူလေးဒီတော့စင်ကစင်လန်းသွားကြွက်ကကြွက်လန်းသွားတာအကောင်းဆုံးမှာပဲသားရဲ့သားသဘောပေါက်တန်ကြီးတော့သဘောပေါက်ပါတယ်မမယာသားဒုက္ခောက်သားမရှာပါဘူးအေးလူလေးရဲ့လိမ္မာစီခြင်းတို့ပါအချစ်ရှာခြင်းကြည့်ရှာဟလားအချစ်ဆိုတာတခါတလေတချို့လူတွေအတွက်ဒုက္ခဖြစ်သွားပြီမင်းတချို့လူတွေအတွက်ကြတော့ဒုက္ခမှမြင့်မိုတောင်လောက်ကြီးကြီးတဲ့ဒုက္ခကွယ်သိလားဟေးဘူးစောရှာလိုက်ရတာအဲ့ဒါယူခဲ့လေကြော်ဘူးလေဟေးအတော်ပဲတို့လေပူစီကျော်စားချင်နေတာနဲ့တော်ရဲ့ပြီးတော့အကျော်ဆိုင်မှာယူဖနဲ့ပြန်ပေးမယ်လीရတယ်နီလာနီလာဖနဲ့လည်းအကျော်ပေါ်မှာထားခဲ့တယ်ကဲလာသွားကြရအောင်တာမမီမှားထားတဲ့စားစော်တာပါလိုက်ဟင်အဲ့မှာမမီအေးအန်တီဖူးစော်ကတော့ကြည်ပောင်းတိလားဘာဖြစ်လဲတိတ်စီယုံကြီးကောင်းတာသူလဲကြည့်လေအန်တီကိုမမေမမေနဲ့ကတ်ဆွဲပြီးစားစော်တာဝယ်ပေးတယ်ဆိုတော့ဘူးတီကျော်လည်းကားစားချင်ပြီနဲ့တူတယ်ရပါတယ်ကွယ်ရပါတယ်ရပါတယ်တမီးလည်းဘူးတီကျော်ကိုလည်းကားစားလို့ရပါတယ်ကလေးရဲ့ဩမမေဟင်မမေကိုမိတ်ဆက်ပေးရအောင်မင်းအေးသူကသားခဏခဏပြောတဲ့ရွှေတောင်ကြားလန်စာကားစီးတဲ့နီလာဝင်းနဲ့ဟုတ်ဆောင်နော်ဟင်မိတ်ဆက်တာရိုးရိုးဆက်ဘာလို့နီလာရှိကလန်စာပါရတာတော့အဲ့ဒါပဲအန်တီရေတမီးတော့မိဘတွေကလန်စာဝယ်ထားတာစီးမိနေလို့အဲ့ဒါပဲခလုတ်တိုက်ခံနေရဒေါ်လေးဖြင့်ကွယ်အဲ့ဒီဘာကုနကလန်စာဆိုတာအေးဘာအကားနာမယ်ဟုတ်လားမသိဘူးတော့တားပြောမှသိတာအဲ့ဒီကားလဲမြင်လဲမြင်ဘူးပေါ့တော့နီလာဟောဒီမေမေအကျော်တယ်မကြီးရလေဖိုးစော်ရဲ့မေမေအရင်လေဒီကဖူးစော်ရဲ့မမေအရင်ဟုတ်လားအေးလေကွယ်ဒါဆိုရင်နီလာသွားရမယ်နော်ဟေးသွားတော့ပေါ့နီလာရဲ့ဘူးသီးကျော်စားသွားပါဦးတော်ပြီတော်ပြီနီလာတော်ပြီဟေးနေဦးလေနီလာသားဟာမမေသားဆိုလိုက်တာနဲ့နီလာဘာလို့ဒီနေရာထားပြရတာလဲမမေဩသားရဲ့နီလာကသားအပေါ်မှာတိတ်တခုစိတ်ကူးရည်မျောလင်းချက်ကြီးကြိတ်ထားမိလို့ဖြစ်မှာပေါ့စိတ်ကူးမျောလင်းချက်ဟာလားမေမေဟုတ်တယ်တာတာဟာအကျော်တယ်မတာဆိုတာနဲ့နီလာတိတာနဲ့တပြိုင်နဲ့သူ့စိတ်ကူးရင်မျောလင်းချက်တွေဟာတိမ်နဲ့ထုထားတဲ့ဘဟုလို့ကစင်ငယ်ဖြစ်ကုန်တာပေါ့နီလာတို့လိုလူငယ်တွေမှလည်းအဲ့လိုအစဉ်တန်းခွဲခြားတဲ့စိတ်ရှိနိုင်သလားမေမေဘဝကအတိကိုပြတ်ချနေပါတာဘဝနဲ့သူ့မိဘပတ်ဝန်းကျင်ဟာဘလို့မှဆက်ဆက်လို့မရနိုင်ဘူးဆိုတာအဲ့ဒီမင်းကလေးကစောစောကြိုသည်လို့မမေတော့နီလာကိုချီတောင်းချီးမွမ်းခြင်းနဲ့ကွအင်းမမေကလည်းအချစ်နဲ့ပတ်သက်ပြီးတတ္တိနဲ့တော့ချီးမွမ်းနေဟဲ့တားရဲ့မင်းတို့နှစ်ယောက်ကချစ်မှမချစ်ကြသေးတာပဲသားတို့နှစ်ယောက်စလုံးတယောက်ကိုတယောက်ယင်းနဲ့ချစ်နေကြတာတော့ဖွင့်မပြောပေမယ့်နှစ်ယောက်စလုံးတီးနေကြပါလေမမေဟေးတားကနီလာကိုချစ်နေတယ်ဟုတ်လားနှလုံးသားမှာဖြစ်ပေါ်တဲ့ဆန္ဒပါမမေအုံနောက်ကတားနီလာကိုမချစ်ကောင်းမှတီးနေလို့လေဘာတလုံးမှသားဖွင့်မပြောခဲ့တာပါ။သာတို့ခေါ်ပါတယ်သားရေ။တယောက်ကိုတယောက်ဖွင့်ပြောပြီးကမှဝေးရတာတည်း။အခုလို့သူ့အသည့်နဲ့သူစွန့်သွားလို့ဝေးရတာကငါသားဖြေတာပါလိမ့်မယ်။သားယုံကြည်ထားရမှာကလူတန်းစားမညီအချစ်ဆိုတာမညီနိုင်ဘူး။ဘရင်တမီးနဲ့ဆောင်းသမားညားတာ။မာရင်ကားနဲ့ဒိဋ္ဌမင်္ဂလိကညားတာ။ကိုဒါသားနဲ့မဗရာညားတာ။ဆင်းရဲသားနဲ့တထေသမီးညားကြတဲ့ဇာလမ်းမျိုးတွေဟာရုပ်ရှင်နဲ့ဇာတ်ထဲမှာသာတဘာဝကြတယ်သား။အပြင်လောကမှာတော့တက်ဆန်ရှိတဲ့သူတွေဟာစည်ရဲသားမြေကြီးကိုခြိစေးသွားကြတာကြီးပဲကဲကဲတာအားလုံးမိလိုက်တော့ဟုတ်လားလူလေး
တချင်းလေးတစ်ဖို့လောက်ဆိုပြီးမမေ့ဘူးသေးတွေကိုစိတ်ဆမ်းမအောင်ကိုရကောင်းမျိုးချက်ကပြောတယ်မိမာရဲ့မိမာရရင်စိတ်ချမ်းသာတယ်စိုးမိုက်တဲ့မိမာရတော့ပညာရှိဖြစ်မယ်ဒီတော့မိမာဆိုတာရဲရဲယူလိုက်တဲ့ကွယ်ဒါပေမဲ့ငါဘွားမင်းဒီဘလီပုပ္ပစံရှိလို့လက်ထက်ရက်ကိုရက်တန်တန်ရှိရွှေလိုက်တယ်။ဟဲ့တီတာအဲ့နင်ပဲလေ။နင်ကလပ်အပြီးငါဆောက်နေတာ။နင်ဘာပြောစရာရှိလို့။နီလာကလွတ်လိုက်လို့။နီလာဟာလား။ဟုတ်တယ်။နီလာကနင့်ကိုတွေ့ချင်လို့တဲ့။နင့်ကိုနီလာစာကြည့်ရဲ့ရှိကဆောက်နေတယ်။တွေ့ဖို့လိုသေးလို့လားတီတာရဲ့။ဩလိုလို့ခေါ်တာပေါ့ဖိုးဆိုရဲ့။นี่ตั้วไปอย่างตั้วแห่อูเนาะงาတော့มาลาซองเพ่ตั้วเสียชิโลตั้วแห่อูเมอินเลต้วยยုံเนาะผิดไปเกเตะพูซอบาเลนี่ล่ะพูซอก็ก้าบ่ตะไคนี่ล่ะบาเลยันซาก้าบ่เตะอ่ะมาโจสินบ่เตะอ่ะดิคันซ้ายะลุล่ะดาซูย่าเลยลิเดบี้เนี่ยตั้วจ่าล่ะป้อย่าบาเลเบอตั้วมาเลยตะมาล่ะตะป่ะกูอยากจะติมาป้อเกถ่ายอุ้มพูซอเดยเน่แมมี่โกนีลาจ้องจ้าไลอุ้มเมนีลาเยมิโนมีตาซูอาพูซอทินท่าละปูบีชั้นตาเนจาบาดาซูยินอโจเตมาตาพูซอเนนีลารุโบอาปูยี่ปูยี่เว้ยตวาบีพอกวยออแท้กะมองเยแกมิเกลีเมตมี้ตังเงินเน่หือนาบี้แอทามาโอหอกเฮ้သမီးကိုတခါကအကူအညီပေးခဲ့တဲ့တငယ်ချင်းနဲ့မဖြစ်တော့ပါဘူးကြုံလို့ပါတော့အေးဟေးအဲ့ဒီကလေးကမင်းကိုထမင်းဖိတ်ကြွေးဖို့အန်တီတိုက်တွန်းခဲ့ပါလေကွယ်နီလာဒယ်ရီကအိမ်မှာရှုပ်ရှုပ်ဆက်ဆက်မလုပ်နဲ့ဆိုတာနဲ့ဟောဒါနဲ့ညီပါအောင်မင်းကအကြော်တယ်မသားဆိုခမဟုတ်ဟုတ်ပါတယ်ကျွန်တော်မိခင်ကြီးကအင်းအကံမောင်ပေါ်မှာကျောင်းသားကျောင်းသူတွေစီကျော်ရောင်းပြီးကျွန်တော်ကြောင်းထားပါတယ်ဒီနှစ်မြမစာနောက်ဆုံးနှစ်ဩဒါဆိုရင်အကျော်တယ်မသားဆိုတော့ဘွဲ့ရလှုပ်လက်မဲ့ပြဿနာနဲ့ရင်ဆိုင်ရအောင်တော့မထင်နေဩကိစ္စမရှိပါဘူးကျွန်တော်လူရဝင်ချင်းလို့ပညာသင်ခဲ့တာပါဘယ်လိုမှားလိုက်တာကွယ်မြမစာနဲ့ဘီအညံစားဘွဲ့လေးရတာနဲ့လူရဝင်တဲ့လားဒီမှာမင်းမှတ်ထားလူရဝင်နေဆိုတာပတ်စံရှိမှလူရဝင်တာကွယ်ခုတောင်မင်းကိုလက်ခံစကားပြောနေတာကမင်းရမယ့်ဘီအေဘွဲကြောင့်မဟုတ်ဘူးသမီးတငယ်ချင်းမို့မလွဲတာမရှောင်တာဟောမောင်ရစ်ချက်ခွေးမင်္ဂလာဆောင်ကပြန်လာတာမဟုတ်လားကွခွေးမင်္ဂလာဆောင်ဟုတ်လားမင်းတော့ဘာလို့လဲကွဟဟောဒီလိုတော်ရင်ဒီလိုအိမ်ကအဲဆေးရှင်ထွေးညုံမလေးဟိုင်ရစ်ချတ်တို့အင်္ဂါအင်္ဂလန်ပေါ့ဘော်နီကြီးနဲ့ရစ်ချတ်ကိုအကူအညီယူပြီးပေးစားခိုင်းလိုက်တာလေဘယ်နဲ့လဲမောင်ရစ်ချတ်ပြီးပြီးပြင်မာပဲနော်ဟာအစားတော့အန်တီထွေးညုံမှာတီးတဲ့အတိုင်းချစ်ကန်ကန်နဲ့ပေါ့ဟာဘာရမလဲရစ်ချတ်တဲ့အခန်းထဲလောင်ပြီးပေးစားလိုက်တာဒီကောင်မဘယ်အပြစ်ကိုရှောင်လို့ရမလဲပေပေနေနေကြီးကိုညားလိုက်ခဲ့တယ်အန်တီဟာဟန်ချလိုက်တာကွယ်ငါသမီးလေးတော့မျိုးကောင်မျိုးတန်တွေရပါပြီမောင်ရစ်ချက်ကိုအားကိုးပါတယ်ကွယ်ဆက်ပြီးအားကိုးပါရစေဦးကျွန်တော်ပြန်မအောင်မယ်တော်တော်နီလာကိုလည်းပြောလိုက်ပါဟမ်အော်အေးဟိုစိတ်တော်မရှိနဲ့ကွယ်နော်အန်တီတို့ကဧည့်သည်ရှိမှခွေးမင်္ဂလာဆောင်အကြောင်းပြောရတာတော့အားတော့နာပါရဲ့ငွေတိကသမားတွေအဆန္ဒလူချင်းလို့ရမယ်ဆိုရင်တမီးဟိုတော့ခွေးမီးဖြတ်ပြီးတော့ပေးစားကြမယ်ဟာလေဒီလိုသဘောကွယ်မောင်ဧည့်သည်ရဲ့အန်တီတို့ကလူမပြောနဲ့အိမ်မှာမွေးထားတဲ့ခွေးတောင်မျိုးမတတ်မှဆိုလို့ခွေးလေးနေနဲ့မတွေ့ရအောင်အချိန်တန်တန်နဲ့ဒန်းတူကြီးလူခွေးရှာပြီးမျိုးကောင်ရအောင်ခွေးခွေးချင်းမင်္ဂလာဆောင်ပေးတာပဲဒါပဲနော်
ตมี้มิงลาซองจ่าละอะคุโลลาพี่หยองลาหะเมโพโซนีลาโกเป็ดเมนีลาไลปู่เป็ดเมลิมะปู่เนမျိုးမတမ်းပဲဖြစ်ကုန်ကဲကွာကဲကွာကဲကွာလွတ်တော့လွတ်တော့ကဲတာအော်ဘယ်နာတော့ဘူးဒီစိတ်တာဖြည်းဖြည်းစိတ်ပေါ်တာရဲ့ဘာဖြစ်လို့ဒေါတာတကြီးဖြစ်နေရတာတော့ညီလာပေါ့မမီရဲ့ကျွန်တော်ခေါ်ပြီးတက်တက်စော်ကားတာမဖြစ်နိုင်တာလူလေးရဲ့ဒီကလေးမကဒီလိုစိတ်ဓာတ်မျိုးရှင်းရမတူပါဘူး။ဒါဘာဖြစ်လာလဲ။မမေကိုရှင်းပြစမ်း။ဒါကလပ်ကထွက်လေ။ဒီလတငယ်ကြီးကတားကိုလာခေါ်တယ်။ဒီလာနဲ့တွေ့တော့လေ။သူတို့ကောင်းနေသူတို့အိမ်ခေါ်သွားတယ်။ဟေး။သူ့မိဘတွေတားကိုမိတ်ဆက်ပေးတယ်မမေ။သူ့မိဘတွေကလေတားကိုအကျော်သမားသားဆိုပြီးတော့မှုချိုးမြေချိုးပြောလိုက်တယ်ဆိုပါတော့ဟုတ်လားဒါ။သူတို့သမီးလိုဟာမျိုးမပြောနဲ့တဲ့။အိမ်မှာမွေးထားတဲ့ခွေးမတော်မျိုးကောင်းမျိုးသားရဖို့စိတ်တိတ်ခွေးကိုရှာပြီးပေးစားခဲ့တယ်တဲ့မျိုးကောင်းမျိုးသားဟုတ်လားသားဟုတ်တယ်မင်းရင်းရည်စရာကောင်းတဲ့လောကကြီးပါလားသားရဲ့မျိုးကောင်းမျိုးသားဆိုတာပိုင်ဆိုင်မှုနဲ့တိုင်းတာကြမှာတဲ့လားဟမ်တကယ်တော့သားလဲမျိုးကောင်းမျိုးသားမယ်ဟုတ်တာဗောမိမိလဲမျိုးကောင်းမျိုးသားမယ်သားနဲ့ပတ်သက်ပြီးသားမသိတာတွေအများကြီးပါသားရဲ့ဘာလို့ဆိုလိုတာလဲမိမိဘာမှမဟုတ်ပါဘူးသားလေးလူတွေဟာတိတ်ခက်ကြတာကိုပြောတာပါစကားပြောရင်တိုက်ကလေးကားကလေးစင်ကလေးကြောင့်ထည့်ပြောနိုင်မှတက္ကသိုလ်တုန်းကအကြောင်းလေးတွေထည့်ပြောနိုင်မှဟိုပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေနဲ့ဆွေမျိုးဆက်ပြနိုင်မှဘယ်နဲ့ကွယ်တောင်ကြီးကမုံညင်းချင်းအကြောင်းပြောကြရင်နဲ့ဆက်ဆံထွန်းဆေးရုံကသူ့သားဆရာဝန်အကြောင်းလည်းပါလို့ပါမိမျိုးကစတော်ဘယ်ဒီအကြောင်းပြောရင်နဲ့တူတူစစ်ဘောကမစီမဆိုင်ရောက်လို့ရောက်ဒိန်စားချင်းတူတူငါကမစ်ရှင်ထွက်လို့ဂုံယူလို့ဂုံယူလမ်းမော်ကပြည့်တဲ့စားချင်းအတူတူတောင်းငါကကွန်ဘင်းထွက်လို့ကြွားချင်တဲ့ဟာတွေကြီးချင်းကျဲချင်းကြောချင်းပေါ်ချင်းလိုက်ကြတာဟမ်ပြောလိုက်ရမကောင်းတော့ဘူးသားရဲ့ဟုတ်ပါတယ်မေမေသူတို့ဘလောက်ပဲဂုံမောက်ကြဂုံမောက်ကြကြံတော့ရောက်ရင်အတူတူမီးတင်းကြိုဆက်ထဲဝင်ရတာပါပဲအဲ့ဒါကြောင့်ခက်တယ်ပြောတာပေါ့သားရဲ့တီးပြီးသွားတယ်မသားချင်းအတူတူတောင်းဂူကြီးကြီးနေနိုင်တဲ့လူနဲ့ဂူသေးသေးနေနိုင်တဲ့လူတထောင်နန်းဂူနဲ့နှစ်ထောင်နန်းဂူပြိုင်းနေကြတာဟမ်ငရဲကြီးရောက်ရင်တောင်အပြိုင်ရက်ကြမယ်ဟာတွေမဟုတ်ဘူးဘူးစောဟဲ့ဟဲ့ကြည်လည်းလောက်ကြပါအောင်ဘယ်နဲ့တော့ဟဲ့အော်ဟိုကလေးမတိုင်းရင်ငွေနဲ့ဘာလို့ပြင်းဝင်ရတာလဲတော်တော်ကြာကွယ်နီလာမိပါတွေလိုက်လာကြလို့ငါသားလေးဒုက္ခရောက်နေပါအောင်မေသူလူလိုက်မလာကြပါဘူးအန်တီนีลาพูซองบลาวฉิดเดซูราပြောရှင်ดูนีลาเตี่ยวเทติติปုံถั่วลาเกราวาพูซองนีลาฉิลุฮัลลานีลาหึเฮาเตพูซองพูซองนีลาซะตึกกระเดกาอะเต็งเนี่ยงฉิเกราวาดาเมเมนีลาตัตติจองเนพูซองบวาอูอะยินใต้ติรอนีลาโปดีโคปีตัตติจองมีเรหอดเดลิงวยมฉิดูเตี่ยวเยอะยิกโกโคลงยาจิงอะแลကဲလက်ရွတ်မရှိတဲ့ရိုးရံကြဲကြဲအပင်အောက်နေရိတ်ခိုလုံရတဲ့လူနဲ့မတူဘူးလားမိတာရေးဟာအရေးအားလုံးထဲမှာအအေးများဆုံးအရေးလို့နီလာယုံကြည်တယ်ဖိုးစော်ရဲ့ဒါဆိုရင်နီလာဖိုးစော်ခြေရဲတဲ့တက်တီရှိလာပြီဆိုပါတော့ဒိန်းနဲ့မမီတို့ကဖိုးစော်ကိုစော်ကားလိုက်ခြင်းကနီလာကိုတွန်းအားပေးလိုက်တယ်လို့ဖြစ်ပါတယ်ဖိုးစော်ရဲ့နီလာဖိုးစော်အချင်းမမားတော့ပါဘူးနော်ဘာလဲนีลาพูโซบัวတော့ဆင်းလာရဲ့လို့လားအချိန်စောပါသေးတယ်ဖူโซရဲ့အချိန်တန်ရင်နီလာဟာဖူโซထက်တတိမနေစီရပါဘူးနီလာလက်တွေ့ပြပါမယ်ပါလေနီလာရောဖူโซတတိကိုအထင်သေးလို့လားဖူโซတတိရှိရင်နီလာငွေနေမှာလာပြီးတချင်းဆိုပြီးလीနီလာခိုင်းရင်ဖူโซဘာမှမဆိုလုံမယ်လာဟာလက်ပြတောင်မမောရောင်စုံပကြီးကားတဲ့လှရပါပေးတယ်ဒါပေမဲ့ဟဲနင်းဟာဘူးသီးတစိလည်းမဟုတ်ဘူးစာမုံတစိလည်းမဟုတ်ဘူးဆိုတော့ငါမေရဲ့အကျော်ဘုံမှာနင်းငါဘာလို့ရမှာလဲဟဲ့တားလေအိုးအဲ့ဒါဘာရည်ညွှန်နေရတော့ကျောင်းနိုင်ငံကစာစုံမှာပေးဖို့က
ตาลีเลยอัจฉิเนี่ยတွေ့တော့กระเปียเสียผิดတော့มั้ยทีเนี่ยบวชเนี่ยกินลุ่ดแต่อัจฉิกระเปียမျိုးตายีบ่ไม่조사ပါဘူးมั้ยมิพี่တော့လေนีลาเนี่ยปัดตะလို့လေตานีลาကိုအထင်မသေးနေนีลาဟာตาကိုစုံဖြတ်ပြီးมาฉิတယ်လို့ပြောသွားတယ်ဆိုတာမမေယုံကြည်တယ်ဒါဆိုရင်ตานีลาม้วนနေကိုตั้วပြီးတချင်းဆိုတဲ့လာမမေဟေးဆိုတဲ့မီลาตาရေ นีลาค่ายผู้ซัวบ่มสู้ลุกไปเมลูกถ้าပြောเกเรมะล่ะเอนีลาก็ต้าโอตะชิ้นซัวผู้ไผ่ท้าเรมะหรอล่ะม้วนนี่เล็ดส่งผิดต้าบ่เป้ตินเลยเมมิเฮ้อดิมาจีซันต้าหึซ้วยโจลีบ่ล่ะเมมิฮ่าหล่าไล่ตามิมิเบยยะละหิงอืมดีซ้วยโจลีหาตะฉิมมาต้าเยบวะผิดละไหนนี่ถ้าจ้องเลเมมิหาบวะปะตนาดิบลาออกยะยะม้วนมิดิบลาออกตอกตอก ดีซ้วยโจลี้โอถุกแขย้อมฉะจินไม่ปิ๊กแกบูดีนี่တော့บ่ผิดเลยเมเมเกยอตาเลยเมมาซ้วยจีซันหล่าไล่ตาตาเยหล่าไล่ตาเกตาลีดีซ้วยโจโลยาต้องเมรอเมเมอตาขွင့်ต้องจินเนเมเมบ่าขွင့်แน่กั่วดีซ้วยโจลี้โอลีตาตะเส้นนีลาโอม้วนนี่เล็ดส่องอผิด ပြောခဲ့တယ်မို့လားနီလာခိုင်ဖိုးတော်ဘာမှမဆိုလုံရဲတယ်ဆိုတာတက်တည်ပြတာလေဟိကောင်မင်းဒီကိုဘာလာရှုပ်တာလဲဒီမွေးနေကိုနီလာဖိတ်လို့လာတယ်အဲ့ဒါဘာဖြစ်လဲမင်းကိုဒီမှာဘယ်သူမှမလူလားကြဘူးဆိုတာမင်းမသိဘူးလားနီလာတယောက်ထဲလို့လိုင်းလုံးဝအုတ်တုံပြည့်စုံကျန်တာမလို့ဟုတ်လားနီလာဒီကလေးချေကိုနီလာဖိတ်လားသလားဟိချက်ကားကိုရင်ကြေးကြေးပြော นีลาแม่แม่ยะเล่นหน้าช้องเบิกกะเล็กสิไม่เกยัดปิกัดปิไม่ปิเฮ้สเวจูลีก็ไล่ตาเอ้าพูโซเยมวยนี่เล็กส่องไอ้สเวจูลีโหลิอะตะเนี่ยขันนากูเมยติอยู่นีลาซ้วยไปถ่าบาสิฉะพูโซที่สเวจูลีอ่ะพูโซเยอัจฉิหลุนีลาตะบ้อปอกซัว ရှင်နဲ့မကွာတင်းစီထားပြပါမယ်။ကြွားရောက်လာကြတဲ့မိလာကိုချစ်တော်ပရိသတ်များရှင်မိလာရဲ့မွေးနေ့ကိုအခုလိုတခဲနဲ့ကြွားရောက်အားပေးကြတဲ့အတွေ့အားလုံးကိုအထူးတလဲကျေးဇူးတင်ရှိကြောင်းကျေးဇူးတင်စကားပြောကြပါရစေ။ယခုမွေးနေ့လာပရိသတ်များအတွေ့ချော်ပြမှုတေးဂီတာစီစဉ်မှာအလဲကျသူကတော့မိလာရဲ့ ဒီကြပရိသတ်တွေကအရင်ဆုံးဖြစ်တဲ့ဖိုးစော်ကနီလာအတွက်မွေးနေ့လက်ဆောင်တစ်ချင်းတစ်ပုံးနဲ့ချော်ပြပါလိမ့်မယ်ဖိုးစော်ကြောက်ပါရှင်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အချစ်ဆုံးနီလာရဲ့မွေးနေ့မှာတီးဆိုးမဲ့တစ်ချင်းရတော့နန်းတော်ကြီးပေါ်ပျော်ဘူးကွယ်ဖြစ်ပါတယ်နားဆင်ကြည့်ကြပါခင်ဗျာ ကျက်ကျမီးစံသောဘူးဆောင်ပြီနဲ့အဲ့အိလေးတွေငယ်ချစ်တယ်ဆိုကဲကိုကဲမဲတင်းငယ်လေးဝယ်ပြောတဲ့ချက်နဲ့ပြောရဲ့ကောင်းအောင်လေးတစ်လုံးမရောက်ဘူးမဲဆောင်လေးတစ်ထည်လူချုံမဲမုန်းတစ်ချက်ဝေဆောင်မဲချစ်ကလေးပြောရလားကွယ် Hey, go, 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 go,
ရှာလိုက်ရတာနှွယ်မူရဲ့ဝင်သားလိုက်တာနှွယ်မူရဲ့တရင်စနာကိုမနေ့ကမှရလို့ဒီကိုလိုက်လာတာနှွယ်မူလေးကောင်းတယ်နော်ကိုကျော်ဝင်းရဲ့ရှင်ရစ်ဆက်လိုက်တာကျမလေးမန္တလေးထောင်မှာကျမနှစ်ခါလောက်လာတွေ့ပါသေးတယ်ကိုကျော်ဝင်းကိုကျမလုံးဝတွေ့ခွင့်မရဘူးနှွယ်မူလာတယ်ဆိုတာကိုကျော်ဝင်းသိပါတယ်ရှင်ဦးတင်မောင်ရဲ့ရုပ်မှန်မှုတွေဟာအစ်စ်အစ်စ်ဖြစ်ကုန်မှာစိုးလို့ကိုနှွဲ့မှုအဆက်ဖြတ်ခဲ့တာ။ဩပြီးတော့လေကိုထောင်ထဲမှာလူသားမှုတစ်ခုထပ်ဖြစ်တယ်။လူသားမှုဟုတ်တယ်နှွဲ့မှု။အဲ့ဒီလူသားမှုကြောင့်ထောင်ထဲမှာဒီလောက်တာစီတာနေခဲ့ရတာပေါ့။ဖြစ်ရလေ။နှွဲ့မှုကဟိုလူရုံးမှာကြီးတဲ့အိမ်ကဘယ်ချင်းထွက်လာခဲ့တာလဲ။သူတို့ရဲ့ရုံးမှာပတ်သက်မှုတွေအားလုံးကိုကျမမိထားခြင်းပါတယ်ကိုကျော်ဝင်း။တကယ်တော့ကိုကျော်ဝင်းထောင်ကြခဲ့ရတာလေကျမကျမကြောင့်ပါနှွဲ့မှုကြောင့်ဟုတ်လားဟုတ်ပါတယ်ဦးတင်မောင်ကကျမကိုအပိုင်စီဖို့ကိုကျော်ဝင်းကိုထောင်ထဲမရောက်ရအောင်ပို့ခဲ့တာပါကဲပါလေအေးစစ်စစ်ထိုင်ပါအောင်နော်ကျမအစာဆုံးပြောပြမယ်ကိုကျော်ဝင်းထောင်မကြခင်တပတ်အလိုကဒီခန်းထဲကိုဘာလာလောက်တာလဲဦးလေးမို့အကူကြီးပြောစရာရှိလို့ပါကွယ်အိုးပြောစရာရှိရင်ပြင်ပါပဲပြောပေါ့နှွဲ့မှုခန်းထဲကိုဝင်မိထာမျိုးလောက်တာနှွဲ့မှုမကြိုက်ဘူးသိလားအိုးနှွဲ့မှုကလည်းကွာခုပြောမယ့်စကားကနှွဲ့မှုနဲ့အကူကြီးနဲ့နှစ်ကိုကြားနှစ်နာပြောရမှာမို့ပါဘာနှစ်ကိုကြားနှစ်နာလဲနှွဲ့မှုမှာဘာမှပြောစရာမရှိတယ်လို့ဘာမှလည်းနားထောင်စရာမရှိဘူးနှွဲ့မှုနွဲ့မှုကိုအကူကြီးဘယ်လောက်ချစ်တယ်ဆိုတာနွဲ့မှုသိတယ်နော်ဘာရှင်နွဲ့မှုကိုအနိုင်ကျင့်စော်ကားခဲ့တာနွဲ့မှုကိုချစ်တယ်ဟုတ်လားအနိုင်ကျင့်စော်ကားတယ်ဆိုတဲ့စကားလုံးမျိုးတွေမတုံးသားမှလည်းနွဲ့မှုလေးရဲ့တော်သားမှဟုတ်နွဲ့မှုလေးနဲ့အကူကြီးနဲ့ဘယ်အထိခီးရောက်ခဲ့ကြတယ်ဆိုတာနွဲ့မှုလေးတည်ပဲမို့လားခီးရောက်ခဲ့ကြတာဟုတ်လားရီးရီးစရာကောင်းသေးတော့ရှင်ခုခိုးရမဲ့နေတဲ့မလိန်မိုးမလိန်မအင်ပေါ်မလေးကိုယောက်ျားကောင်းပီတာဆိုတာအနိုင်ကျင့်စော်ကားပြီးမှချစ်တယ်လေးကြိုက်တယ်လေးနဲ့ခွေးပါးကနတ်စကားထွက်တယ်မဟုတ်သေးဘူးလေနတ်မှုနဲ့အကိုကြီးနဲ့ညားခဲ့ကြတာအကိုကြီးဇနီးခင်လေးတော်သိပြီမို့လားတော်စားမှမကြားချင်ဘူးခင်လေးကတော့သဘောထားကြီးဆိုတာနဲ့ခွင့်ပြုထားတယ်ဆိုတော့နတ်မှုလေးဟာအကိုကြီးရဲ့ဒုတိယမယားပေါ့ဟာလူရုပ်မှန်ရှင်ရှင်းမတော်နဲ့နော်ဟာမတွေ့လားဒါရှင့်အန်ကြီးရဲ့ကာကွယ်ဖို့အတွက်ရှေးတကုံဆောင်နှံကကိုကျော်ဝင်းကိုဝယ်ဖိုက်ထားတာရှင့်မတော်နဲ့နေစမ်းပါဦးဒီကျော်ဝင်းဆိုတဲ့ကောင်ကနေနဲ့ဘယ်လိုပတ်သက်နေလဲကိုကျော်ဝင်းဟာကျမရဲ့ချစ်သူမကြခင်ကျမနဲ့ကိုကျော်ဝင်းကိုယူကြမှာပဲဒါဆိုရင်မင်းနိုင်ငံရဲ့အကြောင်းကြီးဒီကောင်မသိဘူးလားဟမ်သိတယ်သိတယ်အားလုံးကိုကျမဖွင့်ပြောထားတယ်ကိုကျော်ဝင်းကလည်းအားလုံးကိုခွင့်လွှတ်တယ်တခုပဲရှိတယ်ရှင်နဲ့ကျမအဆက်အသွယ်ဖြတ်ဖို့နွဲ့မှုစဉ်းစားသမောင်ကွယ်ဒိုင်မာတယောက်မရဖြစ်မဲ့စားအကိုကြီးရဲ့မရပိုးမဖြစ်တင်ဘူးလားဟမ်ခင်လေးကလည်းជីជីပြူပြူနဲ့ဘလောက်ပြောဖို့ကောင်းလဲရှင်မရကြီးကជីជីပြူပြူခွင့်ပြုထားတာရှင်ကဂုံယူပြောနေတာလားဥတင်မဟမ်ရှင်တို့အတိုင်းဝိုင်းနေကြမှာပွေတတ်တဲ့ကိုယောက်ျားတခြားယောဂါရမှာဆိုလို့အိမ်မှာရှိတဲ့အိမ်ပေါ်မှာနဲ့မူပိုင်ပေးစားထားတတ်ကြတာရှိတယ်ဆိုတာကျမမသိဘူးများမှတ်နေလို့လားဒါဆိုရင်နှွဲ့မှုလေးနဲ့အကိုကြီးနဲ့ကအိုးလုံးဝဘာမှပတ်သက်စရာမလိုဘူးဘာမှကိုပတ်သက်စရာမလိုဘူးမရှင်းမှတ်ထားလက်မထက်ကြသေးပေမဲ့ကျမမှာကာမပိုင်လင်းယောက်ျားရှိနေတယ်သူကတော့ကျမချစ်လာတဲ့ရှင့်အိမ်ကဒရိုင်ဘာကိုကြော်ဝင်းပဲအိုးဒီလိုလားဒါဆိုရင်ရပါတယ်လေတင်မောင်တို့ကရုံကိုလို့ချင်းတောကိုရှင်းတတ်ပါလေတချိန်ချိန်မှာအရာရာဟာရှိတဲ့ရှိလိုက်တဲ့နေရာမှာရှိစေရမှာပေါ့ကွာဟုတ်ဟုတ်ကဲ့ကျွန်တော်လည်းလုံးဝမပတ်သက်ပါဘူးဒီကောင်ကပတ်သက်တယ်ပြောရလားဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကားဟုတ်တော့ကျွန်တော်ပြန်ရအောင်ကြိုးစားရမှာပေါ့ဒါပဲနော်ဟုတ်ကဲ့ကျွန်တော်လာခဲ့ပါမယ်
ဘယ်ကဖုန်းနဲ့လဲကိုရှစ်မင်းရဲစခန်းကဖုန်းဟင်ဘာလဲမောင်ကျော်ဝင်းဘာဖြစ်လို့လဲရင်တိုက်မှုတွေဘာတွေဖြစ်ကုန်မလားဟင်ကိုကျော်ဝင်းကိုကျော်ဝင်းဘာဖြစ်တာတဲ့လဲဦးလီဒီကောင်လူမိုက်ပဲဒီကောင်အင်္ဂါကားကိုသုံးပြီးတော့ကြားပေါက်ငွေရှာနေတာကြာပြီကွာဒီကောင်ပတ်စံတော်တော်လိုးနေတယ်နဲ့တူတယ်ဟိုဘက်ကလည်းစကော့ဆေးမှာလူဆွဲတယ်ကြားလို့ခင်းလေးစူပြီးပြီကိုရဲ့ခုကိစ္စကကားကိုတက်စီလောက်ဆွဲလာတဲ့ကြီးကျယ်တယ်ဒီကောင်လေစိတ်ကပြန်ရှစ်မိုင်စခန်းကတည်းရလို့ရှာလိုက်တော့ဒီကောင်ကားဘောကဘိမ့်မြူတွေမိလို့တဲ့ဘိမ့်မြူတွေရှင်ရှင်ဒီမခန်းထဲကိုလာပြန်မလားအခုထွက်သွားအေးနင့်ကောင်လည်းထောင်ကျသွားပြီခုနှစ်နှစ်တည်းဒီတော့နင်ငါ့ကိုပြန်ပြီးလက်ခံမယ်မဟုတ်လားနှုတ်ဘုံဟင်ရှင်ကိုကျော်ဝင်းထောင်ကျသွားတဲ့ကိစ္စရှင်ပြောကမှလွတ်ရလားဟင်အကိုကြီးနဲ့မဆိုင်ပါဘူးသူ့လောဘကသူ့ကိုထောင်ထဲကိုပို့လိုက်တာပါဒါဆိုရင်ရှင်ကိုကျမတောင်းမှမရစေကျမဘိုက်ထဲမှာကိုကျော်ဝင်းရဲ့ရင်သွေးလေးရှိနေပါတယ်ဘာလဲအကိုကြီးရဲ့အရင်နည်းဆုံးဆရာဝန်တယောက်နဲ့ဖျက်ချပေးရမလားပြောဟင်ရှင်တို့အတိုင်းဝင်းရုပ်မာတယ်လို့ကျမတို့ကမရုပ်မာတတ်ဘူးရှင်သိလားကိုကျော်ဝင်းမရှိပြီမေဒီကလေးကိုကျမမွေးမယ်ဒီကလေးအတွက်ရှင်ကိုကျမပြောလိုတာကကျမကိုမစော်ကားဖို့နဲ့လက်ဖြားနဲ့တောင်ထိရင်ထိကြည့်ကျမရဲ့မိမကုံကိုအသက်နဲ့လဲပြီးကာကွယ်သွားမယ်သိလားအေးဒါဆိုရင်လည်းကောင်းပြီဒီကလေးကိုတော့မွေးဦးဒီကလေးမွေးပြီးလို့မှငါ့ချစ်ကိုလက်မခံရင်ငင့်ကောင်ကဒီမှာဆက်မထားဘူးသိလားဝင်းနေစရာသွားသွားရှင်ထွက်သွားရှင်အိမ်ကအိမ်ပေါ်တယောက်နေနဲ့အိမ်ပေါ်တောင်ဝင်အားလုံးကိုကျမလှုပ်ပေးမယ်ဒါပေမဲ့ရှင်မျက်နှာကိုကျမအခန်းနဲ့နောက်ထပ်မမြင်ရစေနဲ့ကျမအခန်းထဲမှာရှင့်ကိုနောက်ထပ်တွေ့ရရင်ရှင့်အိမ်မှာကျမမရှိတော့ဘူးသာမှတ်လိုက်ပါကဲရှင်သွားနိုင်ပြီသွားပါရှင်သွားအဲ့ဒီလူနေကျမရဲ့တမီးလေးမွေးရက်ကိုရောက်လာရောဆိုကြပါစို့တမီးလေးဟုတ်လားနဲ့ဟုတ်ပါရဲ့ထမင်းကျက်တို့အရင်ပြောပြလို့သိလိုက်ရတာပါပဲကိုကျော်ဝင်းကျမလေးကျမတမီးလေးမျက်နှာ ਉ ဖြူသလားမဲသလားတောင်မသိရပါဘူးဒေါခင်လေးကသူ့သားမွေးတုန်းကတော့ဒါဖရီမှာခန္ဓာကြီးကျယ်စွာနဲ့မွေးခဲ့ပြီမင်းကျမတို့တော့သူ့ပိုင်နေရသားဖွားခန်းတစ်ခုမှမွေးခဲ့ပါတယ်ကျမအစကတည်းကတော့တန်မြာရှိမိတာကောင်းလားဟုတ်ကဲ့ဘာလေးလဲမမတမီးလေးနှဲ့မှုရဲ့တမီးလေးနှဲ့မှုမကြည့်ရဘူးလားဟင်စိတ်မကောင်းမှုနှဲ့မှုရဲ့ဟင်တမီးလေးဘာဖြစ်လို့လဲငွေကလေးကအဆုပ်အားမကောင်းလို့တဲ့ရှင်ဥဝဲတန်တစ်ချက်မမှုနိုင်မဲဆုံးသွားရှာတယ်လေတမီးလေးမရှိတော့ဘူးဟုတ်လားစိတ်မကောင်းမရှိပါနဲ့ကိုရေကို့သွေးဆိုပေမဲ့မမြင်ရမတွေ့ရခင်ခုလိုဖြစ်သွားတာတဏီရဖြစ်တော့ကောင်းပါလေအိုးအတိပဲမရှိဘူးအတိပဲမရှိဘူးနှွေးမှုတမီလေးကိုပေးတဲ့ဆောင်မယုံဘူးတမီလေးကိုခေါ်ပေးကြပါတမီလေးမသိဘူးတမီလေးကိုခေါ်ပေးကြပါခေါ်ပေးပါတမီလေးဟောနှွေးမှုခေါ်ပေးပါဟန်ကြတဲ့ဟင်ဒါကိုနှုတ်ဦးတိုင်းမဲ့အတူတူရွက်မူရဲ့
ချွချူကိုပဲတတ်ရမှာပဲရပါတယ်မမကြီးကျမနုတတိုင်းတမီလေးကိုသတိရရနေတာနေဖိုးစော်ကိုနုတတ်ရတာအဆင်ပြေပါတယ်အေးကွယ်မမတို့ကတော့အလှပြက်မှာဆိုလို့ကလေးကိုနုတိုက်ဖို့ရည်ရွယ်ခဲ့တာမဟုတ်ဘူးကဲကဲစိန်ရောင်းဝယ်ကိစ္စနဲ့စကော့ဈေးမှာခင်မမတို့နဲ့ချိန်ထားတာမမတွားလိုက်အောင်မယ်နော်ဟုတ်ကဲ့သားလေးကိုတော့စိတ်ချပြရစီကွယ်ဟုတ်ကဲ့စိတ်ချပါမမနွဲ့မူအော်တော်နင်လည်းဒီကလေးကိုနုတော်တော်တိုက်တော်ကြာကိုသားသမီးလို့တန်ရောစင်တွေဖြစ်ပြီးမခွန်းနိုင်မှခက်မယ်ဟိုကျမသမီးလေးပေါ်လွန်းနေစိတ်တွေပြေတာပေါ့တို့အင်းရင်နွဲ့မူရှင်နင်သမီးလေးမသေးဘူးဆိုရင်ကောဟင်တို့အင်းဘာပြောလိုက်တယ်ဘာပြောလိုက်ပြန်ပြောပါအောင်အေးကွယ်ငါလည်းဘာတွေပြောမိမှန်းတောင်မသိဘူးအိုးပြောဆက်မှတို့ရင်ကျမတပီလေးဘယ်မှာရောက်နေလဲဘယ်မှာရောက်နေလဲအေးခုတော့မထူးပါဘူးငါပြောပြမယ်ညီဘလူမှမပြောနိုင်တော့ဟုတ်ကဲ့ပါစိတ်ချပါရှင်ငါထင်တယ်ညီသမီးလေးတနေရရမှာလေဟုတ်ကဲ့အသက်ရှိရရှိလိမ့်မယ်ဘလူတို့ရင်ဒီနိုးကွယ်နွဲ့မူကလေးကိုလေမိခင်လေးကသူ့ယောက်ျားနဲ့ရတဲ့ကလေးလို့ထင်နေတာဥတီမောင်ကလေးထင်လို့ဟုတ်လားဟာမဟုတ်ဘူးတော်အေးရင်လုံးဝမဟုတ်ဘူးသမီးလေးဟာကိုကျော်ဝင်းကလေးပါကိုကျော်ဝင်းသမီးပါဒါဆိုရင်ကျမသမီးလေးကိုဘယ်လိုပြန်တွေ့နိုင်နေလဲတော်လေးလှုပ်ပါမကြိုးစားခြင်းမှနဲ့တော့သမီးလေးရဲ့အကျဲအကျဲမငြိမ်ဝဖြစ်ပါလိမ့်မယ်သူကပိုက်ဆံရှိတဲ့လူတွေဆိုတော့တိကြသေးတာပေါ့တိကြသေးတာပေါ့ငါနဲ့ငါသမီးလေးကိုအရှင်လက်လက်ခွဲခဲ့တဲ့ဟာတွေဒင်းတို့ကိုလည်းငါလိုခံစားစေရမယ်လှလှပပကြီးခံစားစေရမယ်ခံစားစေရမယ်ဒါနဲ့သူတို့သားကိုနှဲ့မှုခိုးပြီးတော့သူတို့အိမ်ကထွက်လာတဲ့ဆိုပါတော့ဟုတ်ပါတယ်ဖိုးစော်ဟာဥတင်မောင်နဲ့ဒေါခင်လေးတို့ရဲ့သားအရင်းပဲဖိုးစော်ဟာကျမသားမဟုတ်ပေမယ့်ကျမနို့ချူတိုက်ကြွေးခဲ့ရတော့ကျမသားအရင်းလေးလို့ချစ်တယ်ဒါပေမဲ့သားလေးဟာတတိသားတယောက်ကအကျော်သေးမှသားဖြစ်ရတာကျမစိတ်မကောင်းဥတင်မောင်တို့လည်းမန္တလေးကနေပြီးတော့ဒီရန်ကုန်ကိုပြောင်းသွားပြီးကြားတာပဲသားตาตาอาลงจ้าบี้ไปเมเมตาตาลีเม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 โอน้าเลยบ่าน้อตาลีเมเมปอมาตาลีอัจฉิมย่อบ่าวน้อตาน้ออัจฉิมย่อเด้เพียงเมเมโอโปโลดองเลซ้ามี้บ่าเด้เมเมอาตาเยยงมาเมเมเยอะกูนี่ลีตาลีมี้บ่ายินเนี่ยชวยดิงวยดิป่มไปล่ะบ่ซิอูตาเมเมโอคว้ําตั้วบ่าวเมเมตาลีเยเมเมโอยงมาမိခင်တို့ရဲ့မေတ္တာတွေမလျော့တဲ့မေတ္တာနဲ့အမေသားလေးကိုအမေချစ်တာပါတနေ့မမေကိုတော့သားလေးယူအောင်လုပ်မသွားပါနဲ့ကိုယူအောင်လုပ်မသွားပါနဲ့အော်မိမိရဲ ลาရှိလာတော့တော့เอ้ထိုင်စမ်းမအောင်မင်းကိုလူလိုနားလဲအောင်အန်တီပြောချင်လို့ဘာပါလိုက်တော့တော့မင်းနဲ့နီလာနဲ့ဘလောက်ခရီးပေါက်နေကြရဲဆိုတာအန်တီသိတယ်မင်းငင်းအောင်မလားမငင်းမအောင်တော့တော့ဟေးလူတိုင်းမှာနှလုံးသားကိုစီပါတယ်ဆိုတော့ချစ်တာတော့ချစ်ပေါ့ကွယ်မချစ်ရဘူးလို့အန်တီမပြောလို့ပါဘူးဟေးဒါပေမဲ့ပြောပါတော့တော့မင်းနဲ့ငါတမီညားဖို့တော့ရောင်လုံးမှာစိတ်ကူးမထက်နေလေခင်ဗျာအန်ဒီတို့တခါကခွေးချင်းပေးစားတဲ့ကိစ္စလေမင်းမှတ်မိတယ်မဟုတ်လားအခုတခါတော့လူချင်းပေးစားတဲ့ကိစ္စဆောင်ရွက်ရမယ်ဟေးရှင်းရှင်းပြောရရင်အန်ဒီတမီးနဲ့ရစ်ချက်ကိုညီလာလက်ခံမတယ်လားတော်တော်ဒါကအန်ဒီစဉ်းစားရမယ်ကိစ္စမဟုတ်ပါဘူးလက်ခံခံမခံခံ
အန်တီကအတင်းအကျပ်စီမံရမှာပေါ့ဒါဆိုရင်တိတ်မှားတယ်တော်ဟမ်ဂျေးပိုင်ဂျုံပိုင်ခစ်ကဂျေးဂျုံနေသဘောတူတူမတူတူဂျုံပိုင်ရှင်နေကဂျေးဂျုံအယောင်းဝယ်လောက်ခဲ့ကြတယ်ဟောရေတရစ်ခစ်ကြပြန်တော့လဲတစ်ဖက်လူသဘောတူတူမတူတူအတင်းတော်ကောက်မိဖုရားမြောက်ခဲ့ကြတယ်သမီးရှင်နေကလဲကိုသမီးမိဖုရားဖြစ်ရေးကိုသမီးသဘောထားကိုမယူပဲဘယင်ကိုဆက်တကြတယ်လေဒီနေ့ခစ်ကြတော့လဲကိုသမီးကိုဘာကြော်ညာကြော်ကြီးတွေဖြစ်ဖို့သမီးသဘောထားကိုမယူပဲအတင်းကျပ်စီစဉ်ကြပြန်ရောရွှေရွှေချင်းထက်ဂုံဂုံချင်းထက်အတင်းအရမကိစ္စတွေအင်းအားလိမ့်မှာကရဝိတ်မှာတမရမှာတပုံကြီးအဲ့ဒီတော့မင်းကဘာပြောချင်လဲပြားဖို့သားတို့နှသောတုတ်ရိုက်တော်မီတိုက်တဲ့အဲ့ဓာတွေကိုအကုသူတကအကုသူတွေမှာအကြီးဆုံးအကုသူဖြစ်တဲ့အတွက်ပညာရှိတွေကဆုံးမခဲ့တယ်အခုလဲကိုသမီးကိုသဘောထားမျိုးပဲသားဖောက်တော့မယ်ဆိုပါတော့တော်ဝဲတော်တော့မင်းပြန်တော့မင်းနားလေထားရမှာကအကျော်တယ်မှသားနဲ့ရွှေတောင်ညာကလင်းစားကားစီးရဲ့လူရန်စားဟာကဘာကြီးပြက်ချင်ပြက်သွားမယ်မဖြစ်လာနိုင်ဘူးဆိုတာမင်းမှတ်ထားဒီတော့မင်းသတင်းစာလာစောင့်ဖတ်ပြီးတော့အင်းရလေးဟိုတယ်မှာတို့သမီးနဲ့ရစ်ချက်ကိုဘယ်လိုအကြီးအကျယ်မင်္ဂလာဆောင်မဲဆိုတာတီလာရေးတုတ်ပြန်တယ်အဲ့တော့ဘာဖြစ်လာတာလဲနီလာကလွတ်လိုက်လို့ဖိုးစုံဘာကိစ္စလဲနီလာမနေ့ကဖန်တနင်္ဂနွေနေ့ဆိုရင်ရစ်ချက်နဲ့လက်ထရတော့မယ်ဟမ်နီလာလက်ထတော့မယ်ကြော့ကြော့ဟောဒီမှာနီလာပေးခန့်လိုက်တဲ့စားဒီညနီလာကသူ့ကိုလာခိုးလဲပါတဲ့နီလာပါလေရေးလိုက်ပါလေဖိုးစုံဖိုးစုံနဲ့နီလာတတိကြိမ်ရရမယ်အခန်းရောက်လာပြီဒီည12နာရီတည်းဒီလားနီလာကိုလာခိုးပါ2နာရီကျော်လို့မှနီလာစီဖိုးစုံမရောက်ရင်နီလာကိုအဆိုးမဆိုးနဲ့ကဲတီလာဟေးနီလာကိုပြောလိုက်ဖိုးစုံအသေးချာလာခဲ့မယ်ဒါဆိုရင်ငါပြန်မယ်နော်ဒါပဲနော်ငါပုံနေမမင်းနဲ့ကြောက်ပြနေပါလိမယူခဲ့နဲ့လို့ပြောလိုက်ဟုတ်လားလေလေလေตาကိစ္စရှိလို့မမေအော်ตาရေဟိုตาကိစ္စကိုအตาလေးထားလိုက်ပါအောင်မမေကိုကူညီပါအောင်ตาရေနော်ပါပါလိမ့်မမေဟိုကိုကျော်ဝင်းနေမကောင်းတာตาသိတယ်နော်ဟုတ်ကဲ့ထောင်ထဲမှာရဲဘက်စကမ်းမှာပင်မန်းလာခဲ့တဲ့ဓာန်နေနဲ့ငှပြားရောကပေါင်းပြီးကိုကျော်ဝင်းအမောဖောက်နေတယ်ตาအဲ့ဒါဟိုကိုကျော်ဝင်းကိုမမေတို့စေးုံတင်ညာအောင်လားနော်မမေကိုလေသုံးမင်းတစီခေါ်ပေးပါလားตาရေနော်ရတယ်မမေမမေသာစဉ်းနေမြင်တာနော်ဒါအခုချက်ချင်းတော့ခေါ်လိုက်ပြီဒါဆရာဝန်ကြီးကပြောတယ်ကိုကျော်ဝင်းအတွက်တွေးလူတယ်တဲ့ဟင်စေယုံမှာတွေးမရှိလားယင်ဒါရဲ့ထုံးစံအတိုင်းပဲဥစ္စာညာကြီးမကြီးကြမှာဘလို့သွေးကိုရှာရမယ်မသိပါဘူးဘာသွေးတယ်လဲမမေကိုကျော်ဝင်းကအိုသွေးဆိုတော့အိုသွေးပဲလူတယ်တဲ့ဒါလည်းအိုသွေးပဲမမေဟေးဒါပေမဲ့ဘာဒါပေမဲ့လဲတာနာကြီးကလည်း12နာရီထိုးနေပြီငါသွေးလူနေရရင်ဒီညနီလာစင်ငါအရောက်မသွားနိုင်မှတေးကြတယ်ငါဘလို့ဆုံးဖြတ်ရမလဲတာလူလေးရေကိုကျော်ဝင်းဟာမမိယောက်ျားပါဒီတော့လေတားဖဖေပဲပေါ့တားဖဖေအတွက်သွေးမလူနိုင်မလားဟင်တားဆုံးဖြတ်လိုက်ပါပြီမမေဒေါက်တာကိုပြောလိုက်ပါသွေးလူမလူအရန်နဲ့ရှိနေပြီဆိုတာရဲကြီးလူနံတယောက်လာဖို့တာနေတူတယ်မမေ။ဟင်?
လူနာတွန်းလဲနောက်ကရေကြီးတုပ်ပြန်နဲ့လိုက်သွားကြတဲ့လူတွေငါမြင်ဘူးပါလေဟာဟုတ်ပါပြီဟုတ်ပါပြီသူတို့ဟာဥတည်မောင်နဲ့ဒေါက်ခင်လေးတို့ပဲဒေါက်တာခုနလူနာဘယ်ရတယ်လဲအေးဗျလူတွေပြောလဲပြောစရာပဲကျုပ်တို့ဆေးရုံအမှုရမ်းတွေကလည်းပိုက်ဆံရှိစုပို့ပြီးသဲရကြတယ်လကားပါရွှေတောင်ကြီးကဆိုလာပဲသူ ਈ စားကလာမခိုးလို့အိတ်ဆေးတွေအများကြီးတောက်လိုက်တာတဲ့ဟမ်အိတ်ဆေးတောက်လို့ဟလားဒီလာများဖြစ်နေမလားသူ့မိဘတွေကတော့ဥတည်မောင်နဲ့ဒေါခင်လေးတို့ပဲသားဟာဒါဆိုရင်နီလာမနီလာအစ်စ်ပဲတာတာတော့ကြည့်လိုက်ဦးမယ်နော်မေမေလူလေးလူလေးမေမေလဲလိုက်မယ်တာမေမေလဲလိုက်မယ်ဟာမင်းကိုနီလာဘာဖြစ်လို့လဲတော်တော်ဟေးမင်းချုံမွှေးတာပေါ့ကွငါတမီလေးတင်မလားရှင်မလားမသိဘူးအော်နီလာဟာဥတည်မောင်ဒေါခင်လေးတို့ရဲ့တမီကိုนี่แม่หมูหรอล่ะฮะหอบป่ะตะเรศีหอบป่ะตะเรศีโนไอ้มาติฉิงก็อหมู่รอทันปุ๊ดไอ้ไอ้บ่อมาเลนွှဲหมูหาจม้าบาเว่ดิแม่หมูเยนี่ดุบ่อมาเย็ดสลัดอีล่ะฮะยาวเมียไม่เปียวเนลิถ้าสู้ยินนี่แน่ป่าบ้าเยดุตาเลยอเบ่มะเลเบ่มะเลเปียวตี้อ่ะบ่ามะเรศีแกจม้าตะมีลีกะก่อเบมาရှိတယ်ဆိုအရင်ပြောပါ။โอ้ตีပြီးတော့ပြောခဲ့ပြီပဲနှွဲ့မှုရဲ့။ဟာဒေါ်အေးရင်ရှိရကျမအားလုံးတိပြီးခဲ့ပြီ။ရုပ်တိရှိစွာစကားကိုပြောစီချင်ပါတယ်။ကဲမထူးပါဘူး။ဒီမှာနှွဲ့မှုခုအရေးပေါ်လူနာခန်းထဲကနီလာဟာမင်းနဲ့ကြုံဝင်နေရခဲ့တဲ့သမီးပဲ။ဟေးဘယ်လိုပြောတယ်။နီလာဟာကျမသမီးဟုတ်လား။ကျမသမီး။ဖြစ်မှာဖြစ်ရလေရှင်။ကဲ၊ဒေါခင်လေး။လူနာကတော့အဲအံစူးစားရမှာပဲ။ညော့ဟောဒီမှာလူနာလေဘင်းကရတဲ့ဆွဲကျိုး။တမီးလေးလေဘင်းကရတယ်။ဟုတ်လား။ပြဆန်းပြဆန်း။ဟုတ်ပါပြီ။ဒီမှာလဲစောတဲ့။ဒီဆွဲကျိုးလေးတမီးဘယ်ကရလဲမသိဘူး။ကျွန်တော်ပေးခဲ့တာပါတော်တော်။ဟင်?ဒါဆိုရင်မင်းကဟုတ်ပါတယ်ရှင်ဟုတ်ပါတယ်ဖိုးစော်ဟာရှင်တို့ရဲ့ရင်သွေးစစ်စစ်ပါအော်ဒါလေးရေမတည်ကောင်းမပြောက်ကောင်းအခုလိုပြန်တွေ့ရတာဝမ်းသာလိုက်တာဟန်ကြတော့ဟေးဒီလိုဆိုတော့တို့သားလေးကိုအဆင့်တန်းခွဲခြားခဲ့တာမှားတာပဲနော်ရှင်တို့လိုလူတန်းစားတွေဟာအမြင်နဲ့မှမှားနေကြတာပဲရည်စရာကောင်းလိုက်တဲ့လောကကြီးရှင်အိမ်ပေါ်မှာနဲ့ဒရိုက်ဘာကမွေးတဲ့တမီးနဲ့ကို့အသားရင်းကိုတောင်မှအစင်တန်းခွေးချရတယ်လို့ကဲအခုတော့ကျမတမီးလေးလဲသိမလားရှင်မလားမသိဘူးရှင်တို့သားပေါ်မှာလဲရှင်တို့ရရဆက်ဆက်ပြောခဲ့ဆိုခဲ့ကြတယ်ရှင်တို့သားပေါ်မှာရှင်တို့တောင်းပန်ကြပါဦးသားလေးရဲ့ဟိုမမေတို့ပြောခဲ့သမျှဆိုခဲ့သမျှကိုခွင့်လို့ပါနော်နော်မိဘတွေပေါ့ဘယ်သားသမီးမှခွင့်မလို့ဘူးဆိုတာမရှိပါဘူးမမေตายเมนดีนี่ก็ซ้าပြီးတော့ရွှေတောင်ညာကတထေတာဖြစ်သွားပြီกว่าသိล่ะมาပြောเลยพี่ๆชวยโซนันเนี่ยชวยတောင်ညာอาจารย์ตาไม่จ้าจริงแกบาแกบากวยดีกิสารีนอกมาชินญาบาซี้ยုံนี้พอมาตาตะมี้อึกชินนี่ซุยนี้จ๋าไม่ก้าวหรอกอะกูล้อๆเซจิมาตะมี้เลียกะจิมาด้วยวายบีสุตองญาบาสุဖူးစောဘာလဲနီလာလောကကြီးကကြီးစရာနော်ရွှေတောင်ကြီးကလမ်းစောကားစီးနေတဲ့တတိသမီးနီလာကအိယခံပြီးမှအကျော်ရောင်းနေတဲ့အကျော်သမားတမီးဖြစ်သွားပြီအကျော်သမားသားရွှေရောင်ကြားကတတိသားဖြစ်သွားရတယ်လို့နော်ဒေါ်စားမနီလာနီလာအတွေ့အခေါ်တွေမစင်သေးဘူးနဲ့တူတယ်အကျော်သေးတွေတထေးတွေလူရန်စားခွဲခြားမှုတွေဟာဒီနေ့မလို့တော့ပါဘူး
ဖိုးစော်တော်ရွှေတော်ကြားမှာမပြောပါဖိုးစော်လမ်းပေါ်မှာဘွားကိုခံယူလာခဲ့ပြီမလားအော်ဦးတင်မောင်နဲ့ဒေါခင်လေးတို့ပါလားအကျော်လာစားကြတယ်နဲ့ဒီပါရဲ့ထိုင်ပါဦးရှင်ထိုင်ပါဘူတီကျော်လေးတွေကကြက်တဲ့နဲ့တုံးဆောင်ကြပါဦးသမီးလေးနီလာကဒီကိုရောက်နေတာကိုဟုတ်တယ်မမီးသမီးလေးမေမေနဲ့အပီးပိုင်နေဖို့ရွှေရောင်ကြားကဈင်းလာခဲ့တာပါမဟုတ်တာသမီးလေးရဲ့ဒုသားကိုဒုလာခေါ်တာပါလက်ချက်နဲ့သမီးကိုပေးစားမဲ့အစီအစဉ်ကိုလည်းမမီးဖျက်လိုက်ပြီလေသမီးလေးရောသားရောမမီးတိုက်ပေါ်ကိုလိုက်ခဲ့ကြပါကွယ်နော်ဝမ်းနေပါတယ်မေမီးကျွန်တော်ခွင့်လို့ပါမေမီးကကျွန်တော်ဝမ်းနဲ့လွယ်မွေးခဲ့ပြီမဲ့ဟောဒီမေမေနှဲ့မှုရဲ့နို့ဂျိုတောက်ဆိုးပြီးကျွန်တော်ကြီးပြင်လာခဲ့တာမို့လို့မေမေနှဲ့မှုကိုကျွန်တော်မခွဲနိုင်တော့ဘူးမေမေဟာမခွဲရပါဘူးတာရဲ့မင်းမေမေနှဲ့မှုရောမင်းတို့နှစ်ယောက်စလုံးဒရီတို့တိုက်ပေါ်မှာနေကြရမှာပါတိတ်လေစေရနာတွေရေစည်းကမ်းမျိုးလိုက်မနေကြပါနဲ့ရှင်ရှင်တို့စေရနာတွေကိုမိမှုတို့ကခံခဲ့ရလို့နှောကြေနေပါပြီပါဖိုးစော်ဦးသားရှင်တို့ရအောင်ခေါ်သွားကြပါဖိုးစော်ဆုံးဖြတ်ပြီးပြီမမီဖိုးစော်ရွှေစော်ငွေစော်နန်းနေတဲ့ရွှေပုံပြော်ရွှေတောင်ချားမှာမနေနိုင်ဘူးမမီနဲ့ပဲဖိုးစော်လမ်းပေါ်မှာပျော်ပါတော့မယ်ပါရဲ့တမီလေးဖိုးစော်နဲ့အတူရှိနေမယ်မမီတမီလေးမွတ်မူရဲ့မမတို့အလံဖြူတင်ထားပါတယ်ကွယ်ตาလေးကိုကြည့်ပြောပေးပါအောင်ကွယ်ဟုတ်ကဲ့ရှင်ตาလေးဟာ18နှစ်ပြည့်လို့လွတ်လပ်စွာဆုံးဖြတ်ပိုင်ခွင့်ရှိနေပါပြီဒေါခင်လေးဟုတ်ပါတယ်မေမေပါတောက်မှန်ပါလေမေမေတို့ရှောက်လန်းနေတဲ့ရွှေလန်းငွေလန်းမကာသနာလမ်းပေါ်မှာပါမလျှောက်ချင်းလို့ပါရွှေကြီးငွေကြီးကိုမကာသနာရိတ်မှလဲပါမအိတ်ချင်းလို့ပါဂုတ်တို့ကပိုက်ရွှဲလို့မကြချွေးကြောင့်မျက်ခွန်လေးပြီးအိတ်စေးတောက်မှအိတ်ပျော်လို့ရတဲ့မေမေတို့ဘဝထဲမှာပါပျော်ခဲ့ရင်ပါရဲ့တိုးတက်တဲ့စိတ်တွေတန်ကြီးတက်ကုန်မှဆိုးလို့ပါဒီတော့ပါဟာနေမင်းကိုပွေပိုက်မောဟိုက်ဟတ်ထိုးခါချိုးပြီးအလုတ်လောက်ရတဲ့ပြည်သူတွေရဲ့ကြားမှာတာအမှန်တရားရှိုင်းနဲ့နီလာတို့ဟောဒီမေမေနှဲ့မှုတို့နဲ့အတူဖိုးစော်လမ်းပေါ်မှာဖိုးစော်လမ်းပေါ်မှာလမ်းပေါ်ဖြစ်ပါကြောင်းသောတာရှင်အပေါင်းတို့ခင်ဗျာ